ကမောနီမစင်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာနက်ခင်ပါခင်ဗျာပရိသတ်တို့ခါမှာဆိုရင်တော့အားကစားသတင်းအကြောင်းအချို့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ထမောင်းဆုံးနေနေကတော့ဘောလူပွဲတက်ရောက်နိုင်မှုအတွက်ကိုအခြေအနေကောင်းခဲ့တဲ့မန်ယူဆိုတဲ့သတင်းအကြောင်းအရင်ဆုံးတင်ဆက်ပေးကြပါခင်ဗျာ။ကျွန်တော်ဒီပရီးမီယာလိဂ်ပြိုင်ပွဲမှာထိတ်တန်းအသင်းတစ်သင်းဖြစ်ရပ်တည်နေတဲ့မန်ချက်စတာယူနိုက်တက်အသင်းအားဆိုရင်တော့လီဂ်ပလားပြိုင်ပွဲဆီမီဖိုင်နယ်ပထမအကြိမ်ပွဲစဉ်ဖြစ်ရှင်တိုင်ကစားခဲ့တဲ့ဟာစီတီအသင်းရဲ့အိမ်ကွင်းပွဲစဉ်မှာနှစ်ဂိုးပြန့်တဲ့အနိုင်ရရှိခဲ့ပြီးတော့ဘောလူပွဲကိုတက်ရောက်နိုင်မှုအတွက်ကတော့အခြေအနေကောင်းလာခဲ့ပါတယ်။လီဂ်ပလားပြိုင်ပွဲရဲ့ဆီမီဖိုင်နယ်ပထမအကြိမ်ပွဲစဉ်မှာမန်ယူအသင်းနဲ့ဟာစီတီအသင်းတို့ရှင်တိုင်ကစားခဲ့ပြီးတော့မန်ယူအသင်းကကွင်းလေကစားသမားတွေဖြစ်တဲ့မာတာဖေလိုင်နီတို့ရဲ့အတွင်းကိုရီနဲ့အတူအိမ်ကွင်းမှာနှစ်ဂိုးပြန့်တဲ့အနိုင်ရရှိခဲ့ပါတယ်။ဟာစီတီအသင်းကိုအနိုင်ရရှိခဲ့တဲ့မန်ယူအသင်းကတော့အိမ်ကွင်းမှာလက်ခံရှင်ပြိုင်ကစားပြီးခဲ့တဲ့လီဖလားပြိုင်ပွဲ26ပွဲမှာ24ပွဲထိကိုအနိုင်ရရှိထားခဲ့ပြီးတော့တပွဲတည်းရလက်နဲ့တပွဲကတော့ရှုံးနိမ့်ခဲ့တယ်ဆိုတဲ့စံညီတစ်ခုကိုရရှိခဲ့ပါလိမ့်။ဒါပြင်တော့ဒီဟာစီတီအသင်းနဲ့တွဲဆုံရှင်ပြိုင်ရတဲ့ပြိုင်ပွဲဆုံး73ပွဲမှာရှုံးပွဲကြုံတွေ့ထားခြင်းမရှိသေးဘဲနဲ့တပွဲတည်းရလက်ထွက်ပေါ်ခဲ့ပြီးတော့12ပွဲထိအနိုင်ရရှိခဲ့တဲ့စံညီတစ်ခုကိုလည်းတင်နိုင်ခဲ့ပါလိမ့်။မယူသိနေတဲ့အိမ်ကွင်းမှာအနိုင်ရရှိခဲ့တဲ့အတွက်ကြောင့်ပြိုင်ပွဲစုံနောက်ဆုံး6ပွဲဆက်ကိုအနိုင်ရရှိခဲ့ပြီးတော့2009ခုနှစ်ကတင်ရှိထားခဲ့တဲ့17ပွဲဆက်အနိုင်ပွဲရရှိထားခဲ့တဲ့စံရင်ကိုလိုက်မိဖို့အတွက်ကတော့2ပွဲလောက်ပဲလိုအပ်တော့ပါလိမ့်။မယူသိရဆိုရင်တော့အင်္ဂလန်လီဖလားပြိုင်ပွဲမှာအစဉ်လာရှိခဲ့တဲ့အသင်းတင်းဖြစ်ပြီးတော့လက်ရှိနီးပြမော်ရီညိုအားဆိုရင်လည်းအင်္ဂလန်လီဖလားပြိုင်ပွဲမှာအောင်မြင်မှုရယူထားနိုင်ခဲ့တဲ့နီးပြတူပဲဖြစ်ပါလိမ့်။မယူသိရဆိုရင်တော့လီဖလားပြိုင်ပွဲမှာချန်ပီယံအဖြစ်4ချိန်ထိရည်တည်နိုင်ခဲ့ပြီးတော့နီးပြမော်ရီညိုအားဆိုရင်လည်းဒီလီဖလားပြိုင်ပွဲမှာ3ချိန်ထိချန်ပီယံဆုကိုရရှိအောင်ဆိုပြီးတော့စွမ်းဆောင်ထားနိုင်ခဲ့ပါလိမ့်။မယူသိနေတဲ့ပထမဆုံးချိန်လီဖလားချန်ပီယံဆုကို1991 92ဘောလုံးရာသီမှာပထမဆုံးအချိန်ရရှိခဲ့ပြီးတော့2005 2006ဘောလုံးရာသီမှာဆိုရင်တော့ဒုတိယအချိန်2008 2009ဘောလုံးရာသီမှာတတိယအချိန်ရရှိခဲ့ပြီးတော့2009 2010ဘောလုံးရာသီမှာနောက်ဆုံးအချိန်ရရှိခဲ့ပါလေ။ကျွန်တော်ဒီချမ်ပြောပါတော့နော်ဒီမော်ရီညိုအားဆိုရင်လည်းဒီဖလားပြိုင်ပွဲမှာအစဉ်လာကောင်းနေရှိခဲ့တဲ့နီးပြတူဖြစ်ပြီးတော့ချက်စီသင်းကိုသူစတင်ဂိုင်တွေခဲ့တဲ့ရာသီဖြစ်တဲ့2004 2005ဘောလုံးရာသီမှာလီဖလားချန်ပီယံဆုကိုရယူနိုင်ခဲ့ပါလေ။2006 2009ဘောလုံးရာသီနဲ့2014 2015ဘောလုံးရာသီလို့မှာဆိုရင်လည်းချန်ပီယံဆုကိုရယူနိုင်နေဆိုပြီးတော့ကျွန်တော်သိရပါလေ။ဒီသတင်းကြောင့်ကတော့ကျွန်တော်ဒီလီဖလားပြိုင်ပွဲမှာပေါ့နော်ဘောလုံးပွဲတက်ရောက်နိုင်မှုအတွက်ကိုအခြေအနေကောင်းခဲ့တဲ့မန်ယူဆွဲသတင်းကြောင့်တင်ဆက်ပေးခဲ့ဖြစ်ပါ